โอเคကျွန်တော်အခုရောက်ရှိတဲ့နေရာကကျွန်တော် KNU တပ်မှ6ထင်းကျုံနေမှာဖြစ်တဲ့ဒီကရင်ပြည်နယ်ပေါ့နော်ကရင်ပြည်နယ်ထင်းကျုံနေမှာတခုဖြစ်တဲ့ကျွန်တော်6ခေတ်ကောဟိုဒီလောက်ကျောရောက်နေတာခင်ဗျအဲဒီနေရာကကျွန်တော်တို့ကော့ဘရာစစ်ကြောင်းကအဓိကထင်းကျုံထားတဲ့နေရာတကျောပေါ့နော်ဒီနေရာတကျောရောက်နေတယ်ဒီနောက်မှာဆိုရင်6ခေတ်ကိုမြတ်တဲ့ဒီ6ခေတ်ကိုမြတ်တဲ့ဆိုရင်တော့ဒီအဲတော်တော်များများတိလောက်မှာပါဘာလို့လဲ6ခေတ်ကကျွန်တော်ဒီအဲဂျပန်ကလာရောက်ပြီးငញ្ញိုင်းအတွက်ဆိုလာတိဆောက်ပေးခဲ့တဲ့မြို့တိလေးတခုဒီသူက2023ခုနှစ်မှာဒီဇင်ဘာ19ရက်နေ့ကစစ်ကောင်စီတပ်ကဒီနေရာမှာ PDA တွေရှိတယ်အဲနောက်ပြီးတော့တခြားကိစ္စရဲ့တခြားသူတို့ပေါ့နော်လာရောက်စစ်ဆေးမဲ့ဆိုပြီးအကြောင်းပြချက်နဲ့လာပြီးတော့စစ်ကြောင်းထိုးရတယ်ပြီးတော့ဒီညာတိုက်ပွဲဖြစ်ခဲ့တဲ့နေရာအာတော်တော်ကြီးမားတိုက်ပွဲဖြစ်ခဲ့တဲ့ပြင်းပြထန်တဲ့တိုက်ပွဲဖြစ်ခဲ့တဲ့နေရာလေးနေရောဒီဟောက်စာတွေရောပြစ်ခဲ့ပြီးတော့တော်တော်များများမိုင်းနေထောင်ခဲ့တဲ့တော်တော်များဆုံးပြတ်တက်သွားတဲ့နေရာတခုဒီနောက်ကျောလေးမှာရှိတယ်ဗျာဒီနောက်ကျောလေးမှာရှိတယ်အဒီနီယာဒီကြောကတော့ဒီကြောအကုန်လုံးကကျွန်တော်ဒီ KNU နဲ့ PDF ရဲ့ပူပေါင်းတပ်ဖွဲ့ကထိန်းချုပ်ထားရနေပြီဒီကြောရဲ့အောက်ကိုဆင်သွားမယ်ဆိုရင်တော့ကျွန်တော်လေကစ်ကိုမြင်ရမယ်လေကစ်ကိုဘေးနားမှာဆိုရင်စစ်ကောင်စီရဲ့စစ်ကောင်စီရဲ့ဒီဝဆွဲတုံးကုန်းပြောစကန်းရှိတယ်ပေါ့နော်အဲဆွဲတုံးပြောစကန်းကဒေတာခွန်တို့ခွေးကုန်းကိုခေါ်တယ်သူကအဲ့နေရာနေဒီဘက်တွေကသူကလက်နေကြီးတွေပြစ်ထုတ်တဲ့နေရာအဓိကလုပ်တယ်လက်နေကြီးပြစ်ထုတ်တဲ့ဒီကြောတွေဘက်တွေလက်နေကြီးပြစ်ထုတ်တယ်သူတို့စုမှုထားရပေါ့နော်အဲကဘီဝါကုန်းကနေကြည့်ပြီးတော့ဒီဘက်ကလည်းဒီနေရာလည်းဒါပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေထိကြောက်ရတဲ့နေရာအဲ့နောက်မှာရှိတဲ့ရှုကင်းစကန်းတွေရှိတယ်ဒါကတော့စစ်ကောင်စီရဲ့တပ်စကန်းတွေရှိနေတော့မယ်အဲလက်ရှိဒီညာရှိသေးတယ်ပေါ့နော်အာဒီဟိုမှာဆိုရင်မြင်နေရဆိုတာကတော့ကျောင်းရေကန်ကုန်းခေါ်တော့ကတဝါဈေးဘက်ကရေကန်ကုန်းလေးပေါ့နော်ဒါရေကန်ရှိတဲ့နေရာလေးအဲရင်တော့ဒီလေးကောင်မြို့တကြီးကတော့ဒါဟိုမြောင်းနိုင်ငံအနောက်မြောက်ရှိတိုင်းနာပေါင်းစုံဒီနေရာမှာနေထိုင်ခဲ့ကြရတယ်ပေါ့သူလွမြောက်နေမြေဆိုရဲပုံစံမျိုးနဲ့နေထိုင်ကြတယ်ဒီမှာသူတို့ရဲတော်လန်ရေးစတော်လန်ရေးကိုဘလို့ဟိုလောက်ကြမလဲဆိုပြီးစတင်ပြီးတော့ပွားပွားခဲ့တဲ့နေရာလေးလို့ပြောလို့ရတယ်ခင်ဗျအခုကျွန်တော်တင်ဆက်မှာတော့ကော့ပိုရိတ်စကြောင်းပေါ့နော်ဘာလို့ဆိုဒီ6ခေတ်အကြောင်းနဲ့ပတ်သက်ပြောရတယ်ဆိုတာဒီ6ခေတ်တိုက်ပွဲဖြစ်ပြီးွားလာပိုင်းနေမှာလာပိုင်းလိုလောက်မှာလာပိုင်းကြာွားအချိန်ပေါ့နော်တိုက်ခေတ်ကနေဒီစမှာဒီစကိုင်းနေမှာစပြင်းပြထန်တဲ့တိုက်ပွဲဖြစ်ခဲ့တယ်အဲ့နောက်2လ3လကျော်ကာလမှာဒီကော့ပိုရိတ်စကြောင်းဆိုပြီးတော့ဘိုးဘူတာဘိုးဦးဆောင်တဲ့ကော့ပိုရိတ်စကြောင်းဆိုပြီးတော့စတင်ပေါ်ပေါက်ခဲ့တယ်ပေါ့ပြောရရင်တော့ဒီကေကောနဲ့ဆက်နွယ်ပြီးတော့ဟိုစတင်ခဲ့တဲ့စကြောင်းလို့လည်းပြောလို့ရတယ်ခင်ဗျာအဲအကြောင်းကျွန်တော်လေးကေကောဆိုတဲ့အကြောင်းအရာဒီဒီပြောပြတာပါဒီကော့ပိုရိတ်စကြောင်းမှာဆိုရင်လူငယ်အများဆုံးအဓိကပါဝင်တယ်ပါဝင်တယ်သူတို့တွေကဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့အများသိရှိတဲ့အတိုင်းပဲဒီနေစဉ်ရက်ဆက်မနာပဲတော့ရှောက်တိုက်ပွဲဝင်ကြတယ်ဒီလေကစ်ကောတိုက်ပွဲပြီးွားတဲ့အချိန်မှာကျွန်တော်ဖလူဖလားစာတင်ကုန်းတိုက်ပွဲရှိမယ်အဲဖလူစာတင်ကြောက်ဖက်မှာလည်းတိုက်ပွဲဖြစ်ခဲ့တယ်လို့တော့ကျွန်တော်ဒီဟောဘောဖျားကုန်းမှာလည်းတိုက်ပွဲဖြစ်ခဲ့တယ်ကြီးမှာတိုက်ပွဲဖြစ်ခဲ့တဲ့နေရာအဲ့ကနေမှာကျွန်တော်ဒီတုံးတက်ကွေဘလက်တိုးနောက်ပြီးတေဘိုးဘိုးအဲအဲ့လိုမျိုးပေါ့နော်အထီမဝါခီပါညာအမေတော်တလေးဒါရောတိုက်ပွဲတော့ရှောက်ဖြစ်ခဲ့တဲ့နေရာနောက်ဥကိကစကန်မှာလည်းဝင်ရောက်တိုက်ခဲ့ကြတာရှိတယ်နောက်ပြီးတော့ဟိုကျိုင်းစေကြီးနောက်ကော့ဂရိတ်အဲနောက်ပြီးတော့အာရှလမ်းမပိုင်းနောက်တင်ငယ်ကြီးနောက်မြဝတီနောက်ဒီမဲကနေအဲခုနောက်ပိုင်းမှာဒုတိမြခဲ့တဲ့ကျွန်တော်စကန်းသိမ်းခဲ့တဲ့လက်ခတ်တောင်ပေါ့နော်လက်ခတ်တောင်တိုက်ပွဲဆိုရင်ဒါကော့ပိုရာရဲ့တိုက်ပွဲကြီးမှာဒီအွန်လိုင်းပွဲတစ်ခုပေါ့နော်အဲလောက်ခဲ့တဲ့နေရာနောက်ဒီကော့ပိုရာစစ်ကြောင်းမှာတော့ဟိုသူတို့မှာကဟိုလူငယ်တွေအများဆုံးပါဝင်တယ်ပါဝင်ပြီးတော့သူတို့ခေါင်းဆောင်ကိုယ်တိုင်ကလူငယ်လည်းဖြစ်တယ်လူငယ်တွေဖြစ်တဲ့အတွက်ကြောင့်သူတို့တွေကဒီစစ်တပ်ကိုဆက်အာဏာရှင်စနစ်ကိုအဓိကတုံ့ကြဖို့အတွက်ကိုသူတို့လက်နဲ့ကန်ဆွဲပြီးတော့အဓိကပူပေါင်းပြီးပါဝင်ကြပြီးတိုက်ခိုက်နေကြတဲ့အဖွဲ့ပေါ့ဒီ IMG လောက်ခံဒီစစ်ကြောင်းတွေကတော့အများကြီးရှိတယ်ပေါ့နော်ဒီစစ်ကြောင်းထဲမှာတော့ဒါကော့ပိုရာစစ်ကြောင်းနေနဲ့ကျွန်တော်ပြောပြတာပေါ့နော်ဒီကော့ပိုရာစစ်ကြောင်းကတော့ခုလက်ရှိမှာတော့တိုက်ပွဲဆက်လက်ဆင်းရဲပို့တဲ့သူတို့ရေးဆေးပြည်စင်မှုတွေအများကြီးလုံးနေကြရပေါ့ဒီကျွန်တော်ဒီတောင်ပိုင်းတိုင်းမှာလည်းဒီလိုမျိုးစစ်ကြောင်းတွေအများကြီးရှိတယ်လူငယ်တွေအများကြီးပါဝင်တယ်လူငယ်တွေအများကြီးပါဝင်ပြီးလူငယ်တွေဒီပဲအဓိကအသက်ပေးကြတာပေါ့ဗျာပြောရရင်တော့တိုက်ပေးအသက်ပေးပြီးတော့ဒီသူတို့လိုချင်တဲ့ဒီဖက်ဒရယ်ဒီမိုကရေစီစနစ်ကိုရအောင်တွေ့သူတို့ညီမျိုးစုံတိုက်ခိုက်နေကြရယ်ဒီမှာကျွန်တော်နေလာဆိုရင်ဒီကော့ပိုရိတ်စစ်ကြောင်းမှာဆိုရင်တော့တနင်္လာနေ့လောက်ရှိခဲ့ပြီဒီတနင်္လာနေ့အတွင်းမှာဆိုရင်ဒီလူငယ်တွေကသူတို့တည်းရဲ့အိမ်မက်တွေပေါ့နော်သူတို့တည်းရဲ့အိမ်မက်တွေအကုန်လုံးကိုဒီမေးပြောက်ခဲ့ပြီးပေါ့နော်မေးပြောက်ခဲ့ပြီးတော့သူတို့အခုလက်ရှိအရန်ရေးကြီးရဲ့ဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီစနစ်ကိုရအောင်ရယူမယ်ဆိုတဲ့ဟာမျိုးသူတို့အိမ်မက်တွေအကုန်လုံးထားခဲ့တယ်ထားခဲ့ပြီးတော့မြို့မှာထားခဲ့ပြီးတော့ဒေါ်ရမနေပြီးတော့ဒေါ်ရမတင်ပြန်ပြီးတော့သူတို့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုပြန်ရရှိအောင်ပုံလံပေါ်တဲ့သူတို့ဒီနေရာမှာဟို3နှစ်နေပါနေခဲ့တယ်အခု2024အဲနှစ်လပိုင်းဆိုရင်ဒါဒီစကောင်းဆောင်မရောက်နိုင်
အနာတင်ခဲ့တဲ့ဒီ၃နှစ်ပြောက်၃နှစ်ပြည့်နေ့ဖြစ်ပြီပေါ့နော်ဒီမတိုင်ခင်ဒီ၃နှစ်ပြည့်အဲမတိုင်ခင်မှာဆိုရင်တိုက်ပွဲတွေကအရင်ကိုပြင်းထန်နေပြီဒီ၃နှစ်အတွင်းမှာကျွန်တော်ဒီ Federal Democracy စနစ်အတွက်တိုက်ပွဲဝင်ကြတဲ့တော်လှန်ရေးတွေမှာဘယ်လောက်ထိအောင်မြင်လဲဘယ်လောက်ထိအခြေအနေရှိနေပြီလဲဆိုတာတော့ကျွန်တော်အခုဒီစစ်စစ်မှာတွေ့ရပါပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ကျွန်တော်မြေစီမသိန်းတော့ဟဲ့လူစောပါတော်တော့အခုဒီညကတော့ဘာမှအိမ်မယ်ဘာမှရှိနေလို့အိမ်မယ်ဘူးကတွေပါပြီလာမယ်နော်ပြီးရင်လည်းကြလို့ရှင်ဒီနေ့ကတော့ဒီနေ့ဒီဘက်တော့မှထားလိုက်ဒီနေ့လာပြီဆိုရင်တော့ဒါလေးတော့သွားမယ်မနေ့ပြန်လမ်းတိုင်းမပြတ်ဆင်းမယ်ကျွန်တော်တို့ Cobra Collar ဆိုတာကဒီဒီလူငယ်ဒီနေ့ဖွဲ့စည်းထားတဲ့စစ်ကြောင်းတစ်ကြောင်းဖြစ်တယ်ပြီးတော့ဒီစစ်ကြောင်းရဲ့ဖွဲ့စည်းမှုမရှိရင်တော့လည်းကျွန်တော်တို့အဲလက်ကီကောင်မှာတိုက်ပွဲတွေဝင်ခဲ့တယ်ဒါမှမဟုတ်အဲ့ဒီတော့ဟိုဖွက်စူဖွက်မှုကမလောက်ရသေးဘူးနောက်ပိုင်းစူဖွက်မှုလောက်ပြီးတဲ့နောက်ပိုင်းမှာကအဲကျွန်တော်တို့ရဲ့ရည်ရွယ်ချက်ရည်မှန်းချက်ကဒီစစ်ကောင်စီကိုတော်လာမယ်ဒီစစ်ကောင်စီကိုဖြိုမယ်ဒီလူငယ်တွေပေါင်းပြီးတော့အဲ့ဒါတစ်ခုကကျွန်တော်တို့အဲတချို့ကမြင်ကြတယ်ကျွန်တော်တို့ဒီလူငယ်တွေဟာတကယ်စီသွေးကြွားတယ်လို့သူတို့မြင်တယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးငင်းချိုင်းကိုဘလောက်ထိမြက်နိုးလဲဆိုတာကျွန်တော်ပြောပြမယ်အဲဒီစကားစက်73ကလေးကောထဲမှာဝင်တော့ဆိုရင်ကျွန်တော်တို့ဒီမြို့လေးကိုမပြည့်စည်စေချင်ဘူးပြီးတော့တိုက်ပွဲလည်းမဖြစ်စေချင်ဘူးကျွန်တော်လိုက်ပို့ခဲ့တယ်သူတို့မိုးဝေခင်မှာကျွန်တော်တို့ဘလောက်ထိတီးခံလဲဆိုတော့၄-၅ခါလိုက်ပို့ခဲ့ဘူးတယ်၄-၅ခါ၆ခါ9ခါလိုက်ပို့တယ်တိုက်ပွဲမဖြစ်အောင်လို့ဒီရာသူရာသားတွေအိုးအိမ်တွေမပြည့်စည်အောင်လို့ကျွန်တော်တို့တတ်နိုင်ဆုံးတီးခံခဲ့တယ်တီးခံလို့မရတဲ့နောက်ဆုံးမှာဘာဖြစ်လို့တိုက်ပွဲဖြစ်လဲဆိုတော့သူကလိဂ်ကကော်ရဲဝင်လာဝင်လာပြီးတော့မှရှိတဲ့ပြည်သူတဲ့အိမ်ကိုအဲတော့ဒီဆိုရင်ထုတယ်အဲ့ဒီဟာတကားသူကသူတကားမရှိတဲ့ဟိုတော့ထုလို့မရတဲ့ဟာတကားတွေရိုက်ခွဲတာရှိတယ်ရိုက်ခွဲတော့ကျွန်တော်တို့ကဒါကျွန်တော်တို့ရဲ့မူကပြည်သူတင်တဲ့အတူယက်တည်ရမယ်ပြီးတော့အဖိနှိတ်ခံလူသားစားနဲ့ကျွန်တော်တို့တန်းတန်းနဲ့ယက်တည်ရမယ်ဆိုတော့ KNU ရဲ့မူကရှိတယ်အဲ့ဒီတော့ကျွန်တော်တို့ကအဲ့ဒီအချိန်မှာကျွန်တော်တီးခါလို့မရတော့ဘူးအဲကျွန်တော်ပြန်လဲခုခံတယ်ပြန်လဲပြီးတော့တိုက်ထုတ်တယ်ကျွန်တော်တို့ဒီအယူဒီနဲ့ပူပေါင်းဆော်ပဲနေရာမှာဘလောက်တူတဲမှုရှိလာလဲအားရလဲဆိုတော့ကျွန်တော်တို့တီလေးကောစားတော့ဆိုကျွန်တော်တို့တန်းတန်းနဲ့ကျွန်တော်တို့ပဲအခုစုဆောင်ထားတဲ့ဥစ္စာတွေပဲလုပ်ရတယ်။နောက်ပိုင်းကျတော့ကျွန်တော်တို့KN New လည်းပါလာတယ်၊ KNG လည်းပါလာတယ်။အဲကျွန်တော်တို့ပူပေါင်းလှုပ်ဆောင်တဲ့နေရာမှာပြီးရင်အောင်မြင်မှုတွေလည်းအများကြီးတွေ့ရတယ်။ဒါပေမဲ့ KNG ကတော့သူကနိုင်ငံတနိုင်ငံလောကိုဖြန့်ရတယ်ဆိုတော့သူဒါကသူ့ရဲ့အားနည်းချက်နည်းနည်းပါးပါးတော့ရှိမှာပေါ့။ဒါအဲဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုမျှော်ပြီးတော့မှတိုက်ပွဲဝင်တာမှမဟုတ်လား။ကျွန်တော်တို့အစကတည်းကဒီစစ်ကောင်စီကိုဖြိုမယ်ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်တို့အဖွဲ့အစည်းထဲမှာနေခဲ့တယ်ဆိုတော့အဲသူတို့တတ်နိုင်တယ်လို့တတ်နိုင်ဆုံးကူညီပေးတယ်ကျွန်တော်တို့80လဲဟိုဒီထက်ပို့ပြီးတော့ကောင်းတဲ့အစီအစီတွေပြေဆုံးပြီးတော့ကျွန်တော်တို့ဟိုလက်တွဲကြမယ်ပေါ့အဲကျွန်တော်သူတို့ပြောချင်တာတော့ဒါမဲ့တချို့ကတော့ကျွန်တော်တို့ ਨੇ ဘယ်လိုပြောမလဲသူတို့ဟိုသက္ကသနေသူတို့မောက်တင်တဲ့အချိန်မှာအရှုမလာတာတော့ရှိတယ်ဒါပေမဲ့ပူပေါင်းတဲ့အဖွဲ့ကိုတော့ကျွန်တော်ဆက်ကဆန်းနဲ့ပူပေါင်းတဲ့အဖွဲ့တော့ကျွန်တော်ပြောချင်တာကဒါကျွန်တော်တို့ဒီလူမျိုးချင်းချင်းပဲကျွန်တော်ဘာမှဟိုဟာကျွန်တော်လက်တွဲလှုပ်လို့ရတာပဲလက်တွဲလှုပ်လိုက်ရင်သူတို့ဒီ KPN နဲ့ရည်ရွယ်ဖို့တော့မှကျွန်တော်ပြန်အုပ်ချုပ်လို့ရတယ်သူတို့တိုက်စရာမလိုဘူးပြီးတော့ဆက်ကဆန်းကိုကူစရာမလိုဘူးအဲ့လိုအနေထားမှာသူ့အတူနေလိုက်ရင်တော့မှကျွန်တော်တို့ဝင်မတိုက်ဘူးပဲနဲ့သူ့အတူနေလိုက်ရင်တော့မှကျွန်တော်တို့ကဒီ KPN နဲ့ရည်ရွယ်တော့ရောက်တိုက်ထုံးနိုင်တော့လည်းအနေထားမှာလည်းရှိတယ်။အဲဒါကြောင့်မလို့ဒီ BGL လေးပြောချင်တာကတော့တချို့သော BGL အဲ့ဒီစကားစမ်းနဲ့ပေါင်းနေတဲ့ BGL တွေကိုကျွန်တော်တို့ချင်းချင်းချင်းပဲကျွန်တော်တို့ကြတော့ဘာမှဒီလိုမျိုးတိုက်ခိုက်မှုမျိုးမလုပ်ချင်ဘူးဖြစ်နိုင်ကျွန်တော်တို့ပူပေါင်းလှုပ်ဆောင်ကြမယ်လို့ကျွန်တော်ပြောချင်တယ်။ကျွန်တော်မြေပြေအရာကြည့်မယ်ဆိုရင်တော့ဒီတိုက်ပွဲတိုင်းတိုက်ပွဲတိုင်းဟာသူတို့ကမြေပြေလုံးဝတိုးလို့မပေါ့ဘူး။အဲ့ဒီတော့မြေပြေတိုးခိုင်းတယ်တိုးလို့မရတော့သူတို့တတ်မှမှုတွေဟိုတိုင်မှုတွေသူဖြုတ်ချတယ်ဖြုတ်ပြီးတော့နောက်ထားတင်တယ်ကျွန်တော်တို့လည်းတွေ့တိုင်းအဲ့လိုဖြစ်တယ်ဟုတ်ဒီ
အာသုံးထပ်ခွေ့ကလေးကအတူလိုပဲတူခိုင်းတယ်တူလို့မြတ်ဖြုတ်တယ်ဖြုတ်လို့မြတ်ဟိုမှာချော့ချော့ပြီးပြခိုင်းတယ်အဲ့တော့ကျွန်တော်တို့ဒီနောက်ဆုံးအချိန်နေအခုကြောက်မဲအချိန်နေကတော့တို့တူလို့မပေါ့ဘူးတူလို့မပေါ့တဲ့ဘက်မှာကဘယ်လိုပြောလဲဆိုတော့အမင်းတို့တူတူလို့ရရင်လဲရမရရင်လဲငါတို့လေနေလာကျဲမယ်ပါညာအဲ့လိုသူတို့တော့အဲ့လိုသူရဲပေါ်လေသူပြန်ပြီးတော့အပေးတာတော့ရှိတာပေါ့အဲ့လားမျိုးတွေကတော့ဒါမဲ့မရပါဘူးသူတို့ဘယ်လိုပဲတူလို့မရပါဘူးအဲကျွန်တော်တို့ကိုလာအနေနဲ့ကကျွန်တော်တို့ကစိတ်သွေးကြွတယ်မဟုတ်ဘူးတကယ်ငြိမ်းချမ်းရေးကိုလိုလားလို့ကျွန်တော်တို့စိတ်တိုက်နေတဲ့လူတွေဖြစ်တယ်ဘာလဲဆိုတော့ခုနလိုပဲကျွန်တော်ပြောခဲ့တယ်အဲဘာဖြစ်လို့လိဂ်ကိုတိုက်ပွဲဖြစ်ရတယ်ဆိုတာဒီကောင်တွေကကျွန်တော်တို့တီးခံခဲ့တာခုနက6က9ကတော့တီးခံခဲ့တယ်သူတို့ယူရတယ်ဝင်လာဒါမဲ့နောက်ဆုံးအချိန်မှာပါជីသူလည်းဖမ်းသွားသေးတယ်အာရှိတဲ့အိမ်ကိုလည်းရိုက်ခွဲသွားသေးတယ်အဲ့ဒီမှန်တယ်တကားတွေပါတယ်ရိုက်ခွဲသွားအဲ့ဒီပုံမှာမှကျွန်တော်တို့ရဲ့မူဝါဒကပြည်သူနဲ့တရားတွေရတည်ရမယ်အဲ့ဒီတော့အဲ့ဒါမှမလုပ်ရေးကျွန်တော်တို့လက်နဲ့ကင်ပြီးပါလုပ်မှလည်းမဟုတ်လားအဲ့ဒီတော့ကျွန်တော်ပြန်လဲခုခံပြီးတော့တိုက်ထုတ်အောင်အချင်းဖြစ်တယ်ကျွန်တော်တို့ဟာစီသေးကြလို့မဟုတ်ပါဘူးဆိုတာကျွန်တော်ကြည့်ပြနေတော့ပြောပြခြင်းတကယ်ငြိမ်းချမ်းရေးကိုလိုလားလို့စိတ်တိုက်နေတဲ့အာလူငယ်တွေပေါ့နော်ကျွန်တော်တို့ကဟိုးအရင်ကတည်းကဒီကိုလူမျိုးတွေကိုတိုက်ရမှာမြန်မာတိုင်းကလုံးမှာတန်းတူညီတူအခွင့်အရေးရဖို့ကျွန်တော်တို့တိုက်နေတာပြီးတော့ကျွန်တော်တို့ KNU လည်းအဲ့ဒီမှုမှာလည်းအဲ့ဒါပဲကျွန်တော်တို့ဆွဲကြံရတယ်ဘာဖြစ်လဲဆိုတော့ဘာဖြစ်လို့ဒီ KNU တော့တိုက်နေလဲဆိုတော့သူတို့ကအဲ့ဒီအချိန်မှာကထိုးစစ်စင်တာ KNU နဲ့တခုပဲထိုးစစ်စင်တာကိုစင်ပြီးတော့ကျွန်တော်တို့အဲ့ဒါခုခံရတာပေါ့ဒါမဲ့ကျွန်တော်တို့တိုက်တယ်ဆိုတာကဒါပြည်သူအားလုံးရဲ့ဟိုပြည်သူအားလုံးနဲ့တစားတယ်ပဲတန်းတူပဲပြီးတော့ခြေသူတွေကိုကာကွယ်တဲ့အနေနဲ့ကျွန်တော်တို့တိုက်တာဖြစ်တယ်။အာကြေလူမျိုးတစ်မျိုးအတွက်နဲ့တော့တိုက်တာမဟုတ်ဘူး။အားလုံးဟိုဟာအာတယ်လူသားမဆိုတဲ့အဖိနိခလူသားသားပဲကိုကျွန်တော်တို့ကရက်တည်ပေးရမယ်။အကျားအဆုံးထိတောင်းပါကျွန်တော်အဆုံးထိတောင်းပါညီမဒီကောင်းနေတနဒီကောင်းနေတနနေကောင်းနေပြန်တတ်နေဘလို့မြင်လဲဆိုတော့မမြလဲကျွန်တော်တို့ကြုံကျုံပါပဲကျွန်တော်တို့စိတ်တဲ့နဲ့ကျုံလာဒီကောင်လေးလိန်သုံးနဲ့ကျွန်တော်တို့ကျုံပါပဲကျွန်တော်ရှိရတယ်လို့ကျုံပါပဲမတည်မခြင်းကတော့တော်လာအောင်ပါပဲဒါပဲတွေးထားပါတယ်ရှင်တော့ပြန်မရှင်တော့မပြန်ဘူးဒါပဲရှိကျွန်တော်တို့တော့တော်လာအောင်ပါ